Tina and Lunos and Mission Tainaka, Hiro Nicha, Lunos got a yan taramu. She ever knows. Lunos a twerk, Nanai by Betochin and Yavano, the cha Vazana about it, who update my, she update my lower buff time, you'll share. Changes to your sheet, the update lamb through Wind Dive Lame, Lunos ye, dark side deo, da Vazana about it, Tolu Yai, Dodo, Pupamano. แกมาร์ติสอ่ะตุ่ยอ่ะเว้ยบ่เนาะกูจะจังเกิลอันนี้เนี่ยตัวถั่วชิล่ะมาร์ติสผิดไปแล้วมาโซงอ่ะกูตรุอันนี้เนี่ยดิโลจิมาสนอะลิเกรชั่นမျိုးปုံစံမျိုးตั้วเฉินเนี่ยปုံစံမျိုးอ่ะดิเสียอูตีนี่พี่แต่ผ่มาจิมาสนดาฟัลคอนอันนี้เนี่ยโลอันนี้จังเกิลเนี่ยอ๋อซอยโลอันนี้ดิเมดบ่เนาะเมดกูตรุดิโปรเมปုံစံမျိုးไม่ซ่อมล่ะจังเกิลซ่อมล่ะดาตะชะတော့จี้อ๋อเว้ยบ่เนาะพี่แล้วดาเมดิสอันนี้เนี
shit hero တကောင် လည်း ဖြစ် တယ် ပေါ့ เนาะ ဆိုတော့ ခုနက ပုံစံ မျိုး လဲ ဆိုတော့ တူလား နန်းအားလို့ ဘာ ပြန် ထွက် လာ ဆိုရင် ဒီ အနေ နဲ့ ဒီ martisan အနေ နဲ့ ဆိုတော့ အဲ့ မျိုး ပုံစံ ထွက် ပြီး မှာ ပြန်ပြီး lock steel ပုံ မျိုး ပုံစံ မျိုး ပြန် လုပ် လို့ ရ တယ် ဒါပေမဲ့ တစ်ချက် မှာ ထွက် လာ Valentina နဲ့ Thomas okay အဲ့ဆိုတော့ Lunos က jungle ဖြစ် ပါ တယ် ဟုတ် တယ် Lunos jungle မှာ Gunivia Rome Valentina midsaw မှာ ဖြစ် ပြီး တော့ ဒါ ASP lane က တော့ Thomas ကြီး ထုတ် ထား တယ် ပေါ့ နော် ဟုတ် တယ် အဲ့တော့ Thomas ကို okay nana just nana okay for the little chick off we want to just do a to milain ma hero nature ata ne counter lo tbaw myo a na kaung ye shi ya bo no a lo myo nana ne vazana bo no so da tot tot le kaung ne lo pyo lo ya hero nature ata ne so lo ya bo no di ba a che ma chi me so no da valentina pa ni ye so valentina nana ye ultimate di pyan ku kae di shi do ne ne yo pyatana shi nai ne bo no ne to ha le ko lu ya ne to ha le ko lu ya tu ni ne yo facility yo phit de a lo ta phat ma chi me so ke drafting ni ya py so chano ye tradition နေနဲ့ရောဒီလို draft တွေမှာဘယ်တင်းလေး draft တွေပို့သဘောကြလဲအခါရင်ပြောလိုက်လေကိုယ်ပြောရမယ်ဆိုတော့အခုတစ်ဖက်မှာ mythic scene နေနဲ့ AoE spec ရံများပြီးတော့ justin ရဲ့နန္ဒာကိုလည်းကြည့်ချင်တယ်သူဘလာလုံးနိုင်မလဲဆိုတော့ကိုယ်က mythic scene ကိုဒီဘက်ရောတနေ့ပို့အားတာမယ်လို့ထင်တယ်ကြည့်စင်လေးနဲ့ရောကြည့်စင်အနေနဲ့လည်း mythic scene ရဲ့ draft ကိုတော့သဘောကြရပေါ့နော်တို့တော့အာ minotaur ကအလောက်ကြီးလုတ်ပေးနိုင်မှာမလားလို့တော့စိတ်ပူမိရပေါ့နော်တစ်ဖက်မှာ valentina လို့ hero ရေကောင်းတာလေးတော့ရှိတယ်ဗျာ mobility အရမ်းများရဲ့ဒါ minotaur ရဲ့ range ကကျယ်ရာတော့ဟုတ်တယ်ဒါပေမဲ့ ultimate လောက် sorry flicker နဲ့ ultimate wind tower မှာဒါနည်းနည်းလေးပို့ပြီးအဆင်ပြေတဲ့အနေထားမှာရှိရဲဆိုရဲအနေထားတစ်ခုပါတစ်ဖက်က falcon က pick ထားရဲ့ mobility နဲ့ blink နေအရမ်းများရဲ့ဆိုရဲအနေထားမှာ minotaur ဘယ်လောက်လုံနိုင်လဲကြည့်ရမယ်ပေါ့နော်ဆိုတော့โอเคโอเคจอร์ดีปวยอ่ะ Mythic versus Falcon Black ตัวปวยอ่ะตลอดเส้นวันซาบีก้าวมินิဖြစ်နေတော့ကျွန်တော် stream လို့လဲ like and share လေးနဲ့ကုညီပေးပြီးတော့မှမတိတဲ့သူရှိလို့ရှိလဲ mention လေးခေါ်ပြီးတော့မှဒီပွဲကြီးအတူတူအားလာရောက်အားပေးလို့ရပါတယ်ဒါပြင် page ရှိလို့ follow ပေးထားလို့ရှင်ကျွန်တော်အနေနဲ့ဒါ update update တွေကိုလဲနောက်ဆုံးတသိန်းနေတူဒါပြန်လဲပြီးတော့ကြည့်လို့ရလဲရှိပါတယ်ခင်ဗျဟုတ်ပါတယ်ပြီးတော့ဒါ viewer ပေါ့เนาะဟုတ်ပါတယ် viewer အလျောက် viewer တက်လာရဲ့အလျောက်ဒါအောက်မှာ attend မြင့် sorry phone me give away လဲရှိတယ်ပေါ့เนาะအဲ့တော့ပေးနေပေါ့เนาะချဲလေးနဲ့ကုညီပေးပြီးတော့ mention လေးခေါ်ပြီးတော့မှကို border line နဲ့တူပွဲကြီးကို Mythic vs Falcon Black တို့ပွဲကြီးကိုကျွန်တော် custom line နဲ့တူတက်လာခဲ့ပါဗျာ Okay အဲ့တော့ဒါ patch တွေကကျွန်တော်တို့ draft တွေပဲထွက်လာပြီလို့ပြောရမှာပဲဟုတ်တယ် Gunivia တော့ထပ်ပြီးတော့သုံးသားပဲဆိုပေမဲ့ Lunos Jungle တို့ပေါ့ကျွန်တော်ကစီပဲတားမှုစုလည်းပြန်ပြီးတော့မြင်ရတယ် Mythic ကတော့ဒါ game ကတော့ဘလူရလက်မျိုးထပ်ထွက်သွားမှလေဆိုတော့လေတော့ရင်းခုံစက်ဆက်ပြီးတော့ကြီးရှိသွားမှနဲ့နီတူပဲဒီဘွဲကလည်းပထမတစ်ဘွဲကမသိသိတိန်းထားတဲ့အတွက် Falcon Black ကတော့ငြိမ်းနေမှာမဟုတ်ဘူးဆိုတော့လေเนาะဒါအတိမာပါเนาะတမဂေဝန်တော့ကလည်းသူတို့ဒါကျွန်တော်တို့ကစားမသစ်တွေနဲ့စုဖွဲ့ထားတယ်ကစားမဟောင်းတွေနဲ့အဲ့လိုမျိုးပေါင်းဆက်ထားတယ်ဆိုပေမဲ့ဒါ Mythic ဒါတင်ငင်တဲ့လူစင်းနဲ့သူတို့ရဲ့ဒါတင်ငင်တဲ့အသင်းကိုတခါတည်းပဲလိုက်ပြီးတော့ကျွန်တော် pressure ကောင်းကောင်းကြီးပဲဒါ push လုပ်နိုင်ခဲ့တာမျိုးတွေရှိတယ်ပေါ့เนาะကျွန်တော်ဒါ Valentina Tamus နဲ့သူတို့ဒါ damage type ကတော့ Falcon Black ကတော်တော်လေးတော့တွားတယ် damage ဘိုင်းကိုပဲတွားထားတာเนาะ Gunivia နဲ့အဲ့လိုမျိုးသူတို့ဒီအဓိက10 6 6ဆိုတာမျိုးထပ်ပြီးခဲ့တဲ့ game 1ကလည်းအဲ့လိုမျိုးဒါ damage after damage နဲ့ဒီ team fight ကိုသူတို့ပို့ပြီးတော့ဦးစားပေးတယ်သူတို့ကစပြီးတော့ battle ဆက်ချရတယ်ဆိုတော့ဟိုဒီ team fight တခုသူတို့ဦးဆောင်ထားရတယ်ပေါ့နော်တစ်ဖက်ကတော့ကျွန်တော်အဲ့လိုမျိုးနည်းနည်းလေးဒီ drafting အရသူတို့ဘယ်လိုပြောနည်းနည်းဒီ spell casting ရတည်တည်သွားရမယ်ဒါ drafting တခုနဲ့ထွက်လာကြတယ်ဗျာ okay Falcon eSport Falcon Blast versus Mythic Series game number 1 let's play okay အားလုံးပဲစတင်လို့လာခဲ့ပြီဖြစ်ပါတယ်ဒီမှာတော့လုံးဝအောင်တို့ draft အရာကနနရီပါလေတို့ justin ဘက်ကပြန်ပစ်လာတဲ့အတွက်ရှေ့ပွဲအားလိုမျိုးအားလီဂိမ်းအရန် dive တင်လို့လို့ရပါမလား falcon 3တော့ပြန်ထားရမယ်ဗျာပြီးတော့ minotaur ရဲ့ပါလေနဲ့လည်းပြန်ရှိနေတော့ healing ရအစတို့ပြန်တင်ပေးမှရှိရတဲ့အတွက်တို့3ထားကြပါပဲ jungler တို့ martic ဘက်က lunos
Lunos Jangela, the Wemmer, the Gail, no singing that they're calling you, a man, my baby. Marty's got Adam Buffley doing it to our inside. The Pamale to Orange Battery, I've been a GG. I got Fiano, Lunos Jangela, Pinier, Marty's good to Yangiro, General Shafazi, I'm doing. That's I need Alumine, Damage Pio, man. Shima, like, when you get to our party, guess, we hope up being a disability, Molina, or to our Shima. Marty's here, Motor Quiet, as she is, you know. Piro, Juno, I'm beautifying as you know. Do you work when you're in a little? Come on, Lulu. Come on, come on. Gage, Nelly, look what an ape, young man, the Boma, no. ชีวิตหลุมเนี่ยสมมุติแต่แม้เกเอ้พิษนี่แหละด้วยเนเน่นี่တော့เปลี่ยนပြီးစောင်းတော့ကြည့်ရမယ်ဘာလို့ဘယ်လိုမျိုးပုံစံကောင်းနေလုတ်ပြမလဲဒီကကံလဲဟုတ်တယ်ပြောတာပြောတယ်ဒီကေအုတ်လို့မတွေ့ဘူးညမတိမော်ဒယ်ကံပြပတ်နေတဲ့ဂျာယံမှာမှာအရင်စီမော်ရောမဟုတ်ဘူးဆိုပေမဲ့အဲသူကလုတ်ကလေးစောင်းကြမယ်ဒါပေမဲ့တစ်ဖက်ကတော့လူနုစလေးပဲ 3 ပဲရှိတယ်ဖမီယောတစ်ဖက်ကကံနည်းနည်းလေးပို့ပြီးတော့မြန်နေရမတွေ့ရပြအင်းပြီးခဲ့ပွဲတော့ကယူတီလီပိုင်းနဲ့ဒီကျွန်တော်တို့မက်ဒီရိုတေးရှင်းပိုင်းမှာပို့ပြီးတော့အားသာတယ်ဒါမတိတော့တုံးလာခဲ့ဆိုပေမဲ့လက်ရှိမှာတော့ဇေဒီကလည်းမင်းတို့ထောဆိုတော့နောက်ကဒီကျွန်တော်တို့မွန်လိုက်ဒီပါပြန်ပြီးတော့ကြည့်မယ်ပေါ့နော်ဒါနာနာပါညာသွားပြီးတော့ကြည့်မယ်နောက်မှလည်းကလောက်ဒီ ဒီဖိုင်ပါတစ်ပေးရှင်တခုတော့မစ်သစီအနေနဲ့ပြောင်းတော့ပြောင်းနိုင်လိမ့်မယ်။နောက်ဖဲကွာလဲဒါကျွန်တော်တို့ဂိမ်းရေးစ်ပေါ့နော်ဘလက်စ်အနေနဲ့ပြန်ပြီးတော့ချိန်မှုရှိမယ်ဆိုရင်တော့ဒီဂိမ်းကတော့သူရဲ့ဘလင်းနေရာတော်တော်လေးအားကောင်းခဲ့ပြီ။ဟုတ်တယ်။ဆိုတော့ဒီဂိမ်းတော့မှလည်းခုနပြောတဲ့ disability လေးနော်နည်းနည်းတော့စောင့်တော့ကြီးနေခဲ့ရင်းနဲ့ဒါဆိုင်ကတော့ကုံသွားပြီဒီဖက်ကနေရူဘီတီတီပြန်ပြီးတော့ဝင်လာရတောက်လျှောက်ပဲလိုက်ပြီးတော့နေမကြိုးစားနေတာအောက်မှာလေစစ်တီးပါပြန်ပြီးဆင်းလာရင်နေဒါမှာရီထရီပေါ့တိတ်လွယ်ပါမလားလို့မင်းနဲ့ပြင်ဆင်မထောင်းချက်တွေအရင်ခံရတဲ့ရီထရီဖရီယံရအောင်ပေါက်သွားတော့ငါရူဘီတီတီကြီးချက်တွေနဲ့ချင်းချင်းပြတ်ပတ်သွားရင်ねဖရီယံရောနော်တို့ ဒီဖိုင်မှာပေးလိုက်ရပြန်ပြီဗျာနောက်ထပ်အော့ဘဂျက်တစ်ဖိုင်မှာတော့ဖေကွန်ဘလက်စ်ကတော်တော်လေးကောင်းတယ်လို့ကျွန်တော်တို့ပြောရမှာထင်တယ်ဂိမ်းဝမ်းတော့လည်းသူတို့ဒီအားလုံးအော့ဘဂျက်တစ်ဖ်တွေအဲ့လိုမျိုးဒီ first lore ရာဆိုသူတို့ရခဲ့တာမျိုးရှိရတယ်ဘလောက်ဒန်းချီတောက်ချောက်ကနေခဲ့တဲ့ခါကျတော့ဒီကမိုလီနာသူ့မှာလည်းသွားပြီးပတ်စစ်ဖောင်လေးတော့ဂျက်စတင်မှာတော့ဂျန်တော့ဂျန်နေခဲ့တယ်ဗျာဆိုတော့ဘာပဲပြောအနေထားရအောင်ကျွန်တော်အဆင်ပြေလို့တော့ပြောရမယ်အဓိကတော့ပြန်ပြီးတော့ကြည့်ရမှာကပြေးဆဲပဲနောက်ကဘလောက်ထိလိုက်ပြီးတော့သူ့နေနဲ့ပို့ရှ်လုံနိုင်မလဲဗောနော်တဖက်ကဒီမင်းတို့ထောင်းနဲ့ပါည
ဖြစ်ပြီးတော့ two match တက်တယ်နော်ဒေးမစ်အရင်အားရင်းခဲ့တဲ့ချင်းတွေတခုမှာတော့ 1v1 ပဲထပ်ပြီးတော့ trade သွားခဲ့တယ်ဗျာ။ Jungle နှစ်ကောင်။ Okay. ဆိုတော့ပြန်ပြီးသေးလိုက်ရတာနော်။ Hiroki ရတော့စိုးတော့မစိုးဘူးဗျာ။နည်းနည်းပြန်ပြီးတော့ကြည့်ရမှာ Maxman နှစ်ကောင်လည်းကျွန်တော်တို့ပအောင်ပတ်သက်နေခဲ့ရဆိုရင်သူတို့အရန်ကြီးတော့ Hiroki ပါညာရလိုက်တာမျိုးတော့တိတ်မတွေ့ရသေးဘူးဗောလေ။ Millenary ကတော့ကိုစီကိုစီပဲ Hiroki တကောင်ကြီးရလိုက်တဲ့ချင်းတွေတခုသွားပြီးတော့တွေ့ရမှာမလား K-Dash တောက်လျှောက်ပြီးလာခဲ့ damage တွေများတော့များတယ်ဆိုပေမဲ့ကလောက်ဖြစ်နေတဲ့အတွက်အရန်ကြီးတော့ဖမ်းလို့မရဘူးဗျာ။ဒီဒီနည်းနည်းလေး map control ဒီ map rotation ပိုင်းရအောင်နည်းနည်းလေး kdx ကတာတောင်ရှိရဆိုပေမဲ့နောက်ပိုင်းဒီဘာသာပြန်ကြည့်ရနေအောင်မလားအော်မလား mythic နဲ့ ruby dd သူလည်း cc လေးတော့ပြန်ရတာဆိုပေမဲ့နောက်ပိုင်း tamus ကိုတော့ cc ကအရန်တော့မတောက်ဘူးရန်ဝင်လို့လို့တော့ရမှာမဟုတ်ဘူး tamus နဲ့ရှင်းချလို့မရရင်တော့သူနေနေနောက်ကအလိုဘတ်လိုင်းအောင်ပဲဝင်ပြီးတော့မင်းမှာပဲပို့ပြီးအစင်ပြေနိုင်လောက်မယ်လို့တော့မြင်တယ်ပေါ့နော်ဆိုတော့နောက်ထပ် second target ရလဲကျွန်တော်တို့ဒီမှာလုံးဝအောင်တော့5 second ဝင်ချင်လောက်မှာပေါ်လာတော့မှာဆိုတော့ဒီ target လေးကိုရော retreat နော်ဘလူးမြတ်ထပ်ပြီးတော့ယူပြအောင်မလား free run လားကန်လားဒါမေးရမယ့်အချိန်ပြန်ရောက်ပြီးကြပြီရ retribution ရအောင်သူမှအဲ့လိုမျိုး lunos ရဲ့ immune form လေးပါလေရှိတယ်ဆိုတော့ fan retribution ရအောင်သူဒီလက်တော်တော်လေး reline ပဲဖြစ်တဲ့ jungler ထဲမှာတော့ပါတယ်ဟုတ်တယ်ဒီဘက်ကလည်းကန်အနေနဲ့ကလည်းလက်ရှိမှာကျွန်တော်တို့ဒါ top player jungler ဖြစ်နေခဲ့ဆိုတော့တိတ်တော့မလွယ်ဘူးပြဒီကျွန်မ passive ကတော့ justin မှာရှိမိနေခဲ့တော့မတော့ justin တန်းချသွားရနေမှာ 4v3 target ကိုထပ်ဆက်ရဖို့နည်းနည်းလေးအနေနဲ့တော့များနေခဲ့တဲ့ခိုင်တော့တစ်ခုမှာ mythic ထပ်ပြီးတော့ရအောင်တော့ကျွတ်ရမှာနောက်ကနေ ban တို့ပဲထပ်ပြီးဝင်နေတော့က side lane ကိုပြေးပြီးတော့ကြည်တိုင်းဆိုတော့နောက်က minor fury တောင်းချက်မှာ light side တိုင်းပြီးတော့သုံးထားခဲ့ပြီဟိုဘတေတီလိုက်ပြီးတော့မင်းနေခဲ့တယ်လို့မျိုးပကန့်ပတ်ပြေးနေတဲ့တိုင်းတာတစ်ခုမှာ retreat free run တဲမှာပောက်သွားနေမှာကြံခဲ့တဲ့ ruby dd တက်ဆိုင်ကိုပြီးပြက်ပြက်ချက်ကလုံးဝနာနေခဲ့လို့ free run တကယ်ကိုလုံးပြနေခဲ့ပါပြီဗျာတော့ free run ဒါ retribution battle တစ်ခုမှလည်းမဟုတ်ဘူးနဲ့ရှေ့ရ fanny ပြီးနေခဲ့တဲ့ tamus တို့ကျွန်တော်ဒါ play dot shot ပါလာခဲ့တဲ့ခက်တဲ့တစ်ခုမှ dance ကိုထပ်ပြီးတော့ကရတယ်ဦးမလား kdays spare cast နဲ့လုံးဝကောင်းနေခဲ့ dance တွေ dance တွေ dance တွေမမိုးနေတာအော်ဟော free run ဒီဒီကမှပြန်ချသွားခဲ့တဲ့ခက်တဲ့တစ်ခုမှကြံနေခဲ့တဲ့ justin သူမှ pass လေးတော့ကြံနေခဲ့သေးရဲ့ super level number kless spree pumpy 7 နဲ့တူပဲ may first tower driver ထရသွားဖို့တော့များနေခဲ့ရဆိုပေမဲ့ minion ပါတော့ပါမလာခဲ့တော့ပါဘူးပါမလာခဲ့တဲ့အတွက်ဒီ tower လေးတော့နည်းနည်းလေးချမ်းသာပေးခဲ့ရတယ်ဆိုပေမဲ့ sanji apolin ရဲ့ first tower လုံးဝတို့မ
မရရအောင်တို့ယူသွားနိုင်ခဲ့ပြီဖြစ်ပါတယ်အဓိကနည်းနည်းလေးကျွန်တော်တစ်ဖက်ကဒါ Falcon Bless အနေနဲ့တော်တော်လေးသူရဲ့ဒီလူသစ်တွေလူဟောင်းတွေပေါင်းဆက်မှုတွေလောက်တော့လုံးနေရဆိုမှာ chemistry ကတော်တော်လေးအားရရကောင်းတဲ့အနေအထားမျိုးလို့ခံစားရတာတစ်ဖက်ကအဲ့လိုမျိုး MYTHIC အနေနဲ့ natural objective buy တွေမှာသူတို့အရင်အတာမရသေးခဲ့တဲ့အခြေအနေမျိုးကို game 1မှာရော game 2မှာကျွန်တော်တို့ကြုံတွေ့နေရပြီဆိုတော့နည်းနည်းသူတို့ရဲ့ဒီ utility buy ကိုပို့ပြီးတော့ဦးစားပေးရတဲ့ drafting နဲ့ objective မရတဲ့အချက်တခုကနည်းနည်းလေးတော့ကျွန်တော်တို့ကြည့်ရကြည့်ရမယ်ပေါ့လေရှေ့မှာကျွန်တော်တို့ game 1တုန်းကလည်းမသေးသေးသည်ဒီ battle control တခုကိုကောင်းကောင်းကြီးတော့သူ့အနေနဲ့ respond ဖြစ်ရတဲ့မလုံးနိုင်ခဲ့ဘူးလက်ရှိမှာလည်း minotaur နဲ့ manuan fury ပါတယ်ပါတယ်ဆိုပေမဲ့ FN ဒီသူရဲ့ immune form တွေရှိနေခဲ့တဲ့ character တခုမှာတော့ objective တွေရရှိဖို့တော်တော်လေးခက်နေတယ်။ပြီးတော့ဒီ kill rate နဲ့ ban လို့ပေးရ pressure တွေကလည်း enable really mechanic ကတော်တော်လေးကောင်းနေပြီ။လုံးဝကောင်းနေတယ်ပြီ။အဲ့တော့နောက်ထပ်ဒီ battery မှာပဲအဲ့လိုမျိုးပုံစံကောင်းနေဆက်ပြီးတော့မြင်ရမှာတော့ဆက်လက်စောင့်ကြည့်ရမယ်ဆိုတော့ DD သူပြန်ပြီးတော့ဒီခုနလည်းတော့ line ဝင်ထောက်ပေးတာလည်းမိုက်တယ်ပေါ့နော်။အဲ့ဒီကြားမှာဘာဖြစ်သွားလဲဆိုတော့ can ကို online ကြီးလိုက်ပြီးတော့မေးတာတခုက method C တော့တော်တော်လေးဒီ target battery တခုမှာလုံးဝဖြစ်လိုက်တာမျိုးကျွန်တော်တွေးခဲ့ရ။ objective 5တွေမှာတော့ Falcon ဒီ bless ကပေါ့နော်။တို့လူဒီတို့ objective လုံးဝရောက်နေဆိုလို့ချင်း jungler လုံးဝ pressure လိုက်ပြီးတော့ပြေးရမယ်ဟုတ်တယ်ဒီ durian fashion တခုကိုလည်းကျွန်တော်မြင်တွေ့ရတဲ့အချိန်မှာဒီမှာ vano နဲ့ kades နဲ့ကောင်းကောင်းယူထားရတယ်ပေါ့နော် kades ရဲ့ blink တွေကိုရှောင်ရမယ်ဆိုရင်တော့မှ vano ရဲ့ဒီ banyas inferno duel လို့သူ့အနေနဲ့အရင်ကြီးတော့တိတ်တော့မဖြစ်သေးဘူးဗျာဆိုတော့ tet တယ်နောက်မှလည်း kades position ကိုဟူတာတော်တော်လေးကောင်းနေခဲ့ဆိုတဲ့ character တခုမှာသူ့အနေနဲ့ cyclone ပြန်နှင်းမှုတော့ရတော့မရသေးဘူး second tower တွေအများကြီးကျန်နေခဲ့ second character တခုမှာတော့ vano ပြန် fall လာဖို့ရှိနေခဲ့တော့ပေါ့နော် kades သူတစ်ခါမှသွားပြီး cpp ruby dd ဒီကောင်နဲ့ shake damage တစ်ပြေးဆဲမှပေးလာခဲ့တဲ့ချင်းတခုမှာအောက်မှာတော့ 1v1 တော့ manual fury မှာ wins နဲ့တက်တိမလား former shade damage ဒီအမပီစဲတမ်းပြီးတော့ထီသွားခဲ့တယ်ဆိုတော့ character တခုမှာ pain yan tartar ကိုထပ်ပြီးတော့ focus တိုင်းရနေပြီ that tartar ကို falcon bless ထပ်ပြီးတော့ရရှိသွားခဲ့ပြီလို့ဖြစ်ပါတယ် k8 line main နေပြန်ပြီနောက်နှစ်ကောင်လုံးဒီထိန်းပြရဲ့ဂျိုင်းမှာသူအရင်ကတော့ light လို့မရတော့ဘူးပြန် value လည်းမရှိရဲ့ဂျာမှာ rigidity ဝင်လာပြီနောက်ကတတ်တပစ်ချက်တွေကန်နေရတဲ့ punch ချက်သုံးထားပြီးပြန်ပြီးအမေးကလည်းလုံးဝမိုက်နေကို model ကို punch ချက်တွေနောက်က junova ဝင်နေ light side ပြန်ချိန်လာပြီသူ့ကိုသူ survive လုံးဝမလုံတော့ဘဲနဲ့တကယ်ပြန်ပြီးတော့ပဲတစ်ဖက်ကတင်းအတွက်ကယ်လိုက်တယ်ဆိုပေမဲ့နောက်ကထပ်ပြီးတော့ဝင်တဲ့ k8 ရဲ့ damage တွေ ban လို့ punch ချက်နောက်ကနေ inferno ပြက်ကြည့်တဲ့ damage တွေဂျိုင်းမှာ decimation ကအကောင်းဆုံးပဲပြန်ပြီးထိန်းသွားခဲ့ပါပြီဗျာ4မှတော့ဒီဂျန်နေခဲ့ရတာ made the scene နေနဲ့ late participation မှာ hurricane တော့ပြန်ရလာရစီမဲ့တစ်ဖက်ကလည်း Falcon Bless Early Game Natural Objective 3ညစလုံးနဲ့ Main First Tower တိုင်းကိုပြန်ပြီးတော့ကာနိုင်ခဲ့တဲ့ခြေတစ်ခုမှာတော့ Sam G လိုက်ကံမှုတော့စူးစမ်းနေခဲ့ရဆိုတဲ့ခဲ့တဲ့ခုမှာ Justin သူ့မှာ Molina ထပ်ပြီးတော့ပါနေရင်းနေပဲ MYTHIC ပြန်တော့ fall back သွားနိုင်ခဲ့တယ်ဗျာဆိုတော့ဒီ Tower Objective အရာပြန်သွားပြီးကြည့်မယ်ဆိုရင်တော့တစ်ဖက်မှာလည်း MYTHIC အနေနဲ့သူတို့ Game 1တော့အတိုင်းပဲသူတို့နေ Tower ဆုံးရှုံးထားမှုမျိုးရှိတယ် Adam Buff တွေလည်းသူတို့နေပြန်ပြီးတော့ Dive Cam နဲ့ Annie လေးလည်းပြန်ပြီးတော့တွေ့လာရနိုင်တယ်ပေါ့နော်အဓိကတော့ Objective 5တိုင်းမှာ Fian လုံးဝဒီ Tower Objective တွေကို focus ထားလို့ရအောင်ရှိရလို့အရှိရလုံးနေခဲ့တာ KDA East တို့ Bando တို့နောက်ကပါလာခဲ့တာ PA7 ကဆက်လုံးဝဒါ close range အထာတစ်ခုနဲ့သူသွားပြီးတော့ဒီတစ်ဖက်က enemy backline ကို control လုပ်ပေးတာမျိုးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ MYTHIC throw ဒီအရင် objective မှာ fight လို့မရအောင်ဆိုပေမဲ့နောက်ထပ်ကျွန်တော်ဒါ10မိနစ်ပြီးနောက်ထပ် objective တွေပေါ့နော် law တွေမှာသူတို့ရနိုင်ပါမလားဒါတော့ကြည့်ရမယ်ဗျာကြည့်လို့ကြည့်ရအောင်မယ်နောက်ထပ် law battery တွေဘာတွေမှာပို့ပြီးတော့ပဲလို့ strong လာတဲ့ no falcon plus ဖြစ်သွားမယ်ဆိုရင်တော့ MYTHIC driving ရအရင်ကြီးလိုက်ချောက်လို့လွယ်အောင်မလို့အခြေတစ်ခုကိုပြန်ပြီးတော့စောင့်ရမယ်ပြီးတော့ Juno ရဲ့ damage တစ်ခုကိုနော်နည်းနည်းလေးစောင့်ပြီးတော့မှ battery ပြန်ဆန်လို့ရမယ်တစ်ခုကောင်းတာ Juno ကအခုချိန်ဒီ under ဒါလေးရောသူတို့တက်ပြန်ပြီးတော့ key point တစ်ခုဖြစ်လာမလားပေါ့နော်ဒါပေမဲ့အဲ့ဒီ under ကလေကင်းရောက်နည်းလေးတော့ကျွန်တော်ယူဆိုင်ရတယ်ဟုတ်တယ် recurring time ကတခါတည်ပြီးဆိုလို့ရှိရင်ပို့ပြီးတော့ပုံမှန်ထက်ကြာတတ်တာမျိုးရှိတယ်ပေါ့နော်အဲ့လိုအခြေအနေမှာတော့ Sam G တို့ရဲ့ KDA ရဒါ power ပတ်သက်မှုမရှိသေးဘူးဆိုပေမဲ့သူဒီ hero key တွေရောဒါ assistant တွေရောမရသေးဘူးဒါပေမဲ့နောက်ပိုင်း tower damage မှာတော့သူဒီလဲဒါပတ်ပြီးတော့သူ့ရဲ့အတင်းကဒါ four man ဒါတခါလဲ four man split သွားနေတဲ့အခြေအနေတစ်ခုမှာသူတော်တော်လေးလဲဒါ map control သွားပြီးရအောင်ပြီးထားနိုင်ခဲ့တာမျိုးရှိတယ်ပေါ့နော်ဆိုတော့ဒါ point 9 minute first low ကတော့ဆက်ပြီးပေါ်လာပြီဒီအခြေအနေမှာတော့ Sam G ရဲ့ team fight participation ကိုကျွန်တော်ပြီးပြီးမြင်ရမယ့်အခြေအနေတစ်ခုတော့ရောက်လာပြီဗျာတစ်ဖက်ကလည်းဒါ junior ရဲ့ clock ပေါ့လေကျွန်တော်နည်းနည်းလေးကျွန်တော်ပြန်ပြီးတော့ကြည့်ရမယ် clock ကလည်းဒီဘက်တွေမှာလာမတော့ဖြစ်မယ်ဒါ banyas inferno ရှေ့မှာ ban လို့ခံထားတဲ့ check တစ်ခုတော့သူတို့ဘလို့ kain တွေမလဲပေါ့လေ ban ကိုနည်းနည်းလေးပြန်ဖြည့်ရှင်မှုအတွက်တော့ justin ကတော့တစ်ခါ necklace တွေပါတစ်ခါလည်းပဲကောက်ပြီးထည့်ထားလိုက်တာမျိုးတွေးရတယ်ပေါ့နော်အဲ့တော့လူနေသားမှာဒီဘတရနော်ဘသူကအားသာချက်ပို့ပြီးတော့ရရှိသွားမှာလဲရှေ့ရ objective 3ခုလုံးတိမ်းထားနိုင်တဲ့အတွက်နော် Falcon Plus ကိုတော့ပို့ပြီးတော့စိတ်ဝင်စားကြတော့ကောင်းနေခဲ့သလိုโอเคဘတရတော့အရင်မဆိုင်သေးဘူးနည်းနည်းလေးပြီးတော့ forward ချထားပါသေးတယ်ဗျရှေ့မှာတော့တားမှုကြီးခံနေခဲ့ရဆိုတဲ့အချက်တခုပါအရင်တော့ MYTHIC တော့ပြောစရာတော့မကောင်းဘူးဗျဒီကတော့တွေးသွားပြီးတော့အဲ့လို initiate လုပ်နိုင်မယ်တွေးလျှော့နိုင်မယ်ဆိုရင်တော့ဒီ Banjas Inferno ရှိနေခဲ့တဲ့အချက်ဆိုတဲ့အချက်တခုကတော်တော်လေးတော့စိုးတယ်ပြီးတော့သူတို့ဒီလေအဲ့တော့ Falcon Bless က initiate ဆလုပ်မှာသူတို့ပြန် try လုပ်ရတဲ့အခြေအနေမျိုးပေါ့နော်တကယ်လို့ Minotaur ရဲ့ဒီ manual fury ကိုကောင်းကောင်းသုံးချပြီးတခါတည်းသွားမယ်ဆိုလို့ရှိရင်နည်းနည်းလေးကျွန်တော်တို့ခက်ခဲမှုလေးညီမဖြစ်နိုင်မလား body block လုပ်ဖို့တော့စပြီးတော့လိုလာပြီလိုလာပြီ KA ရင်တို့ပြေးပြီးတော့ကြည်လိုက်တဲ့အချိန်မှာဝင်နေ City တကောင်းတန်းပြီးတော့ကြာသွားပြီအစ်စင်မပြေနိုင်ခဲ့တော့ Ruby DD မှာတက်ပြီးတော့ကြာဖို့များနေတယ်ဘန်ချက်ပြင်ပြန်ပြီးတော့ main sand ကြီးနဲ့ by one အတွေ့လုံးဝမိုက်နေခဲ့လို့ကန်နောက်ကိုပြန်အပြင်းမှာလိုက်ပြီး main နေခဲ့တဲ့နောက်မှာလော့ကိုရောက်သွားတဲ့ဆိုပေမဲ့ Hiroki 4ကောင်လုံးတီတီကိုကြာသွားခဲ့တဲ့ MYTHIC ဖြစ်သွားခဲ့ပြီဗျာ Hiroki 4ကောင်နဲ့အတူပဲဒီလော့ကိုပြန်ပြီး train နိုင်
တော့ Falcon Bless အနေနဲ့ဒါ main second tower dragon ကိုဆက်လက်ပြီးတော့ရရှိသွားပြီဆိုတော့ခဲ့နောက်တစ်ခွေမှာ Banner နဲ့ Fear နှစ်ကောင်ပေါင်းပြီးတော့ဒါ Luna ရဲ့ death side တွေနဲ့အတူပဲထပ်ပြီး Lord တခါထိန်းထားဖို့လို့ရှိနေခဲ့ပြီ Now let me to see Lord တော့ရခဲ့ဆိုတော့ Hurricane 4កောင်လောပေးလိုက်ရတဲ့ check တကူပါတော်တော်လေးတော့တာသွားခဲ့ရေပေါ့လေဆိုတော့နောက်ထပ် second tower တွေပဲထပ်ပြီးတော့ပေးလိုက်ရပြီဆိုတော့နည်းနည်းလေးတော့တို့ပေးရတာပူပြီးများသွားတယ်လို့တော့ပြောရမှာပဲလောမရမကယူနေဆိုပေမဲ့ပေးရတဲ့တခြားသောအရာလေးတွေပူပြီးတော့သူ့အတွက်တို့နည်းလေးတော့များတယ်များသွားတယ်ခုနနောက်ပိုင်းမှာလေဒီဘက်ဟိုတစ်ဖက်မှာဘတ်တက်တစုဖြစ်နေတယ်ဆိုမှာစံကြီးနဲ့လူတီတီကလည်းဗန်ချက်ကြီးဖွင့်ပြီးဗိုင်ဝမ်းနေကြုံတာအဲ့အချိန်မှာတို့ဘသူကြာဝမ်းလဲလုံးဝတွေးလို့မရသေးဘူးဗန်ချက်ကုံသွားတဲ့အချိန်နောက်ဆုံးလက်စစ်တစ်ချက်ကန်တာခွတ်တီစံကြီးလုံးပြသွားနိုင်ခဲ့တာလीလေမလုံးဝမိုက်နေခဲ့ပါတယ်ဗျာအထီးကကျွန်တော်တို့ဖေရန်ဒက်ဆိုက်ဒါမေ့ချ်ကတော်တော်လေးနာတယ်ဗျာရှေ့ရခံရမဲ့ဒီဇီတီတို့နောက်ကကျွန်တော်ပါလာခဲ့မဲ့ရူဘီဒီတီတို့ပါတော့အကုန်လုံးပေါ့နော်တို့တွေနဲ့မဂျစ်ကဒက်ဖန့်စ်တွေပေါ့အနည်းဆုံးRadiant Armor Lord တော့မဖြစ်မနေလို့လားတဲ့အနေထားမျိုးလေးတော့ဖြစ်လာတယ် KDH တက်ကောက်ပြီးချူသွားတယ်အော် Desert Damage တွေအရင်ရောမြန်တယ်မောင်တွေဖြူဖြတ်တောက်ချူသွားနောက် Backline တွေမှာသွားပြီးထိနေတဲ့ Sanji တကောင်းတဲ့တော့အော်ဘုံက Damage တော့မဆန်ကြီးတန်းကြတော့ခဲ့တဲ့ခဏလေးကိုကြံနေခဲ့တော့ Fiend တကောင်းမှာ Juno ထပ်ပြီးတော့အဆုံးအသတ်တွေမှာ Hurricane နှစ်ကောင်လုံးတော့ Mid the Sea ဒီဒီကမှာတခါလေးပဲပြန်လဲပြီးတော့ရောက်သွားခဲ့ပါပြီ Respawn ကတော့လုံးဝမြန်တယ်ဗျာတစ်ဖက်ကလုံးဝကိုတခါလေးပဲ9 via ထိန်းထားနိုင်တယ်ဆိုပေမဲ့ City ချင်းချင်းပြေးကြည့်တယ်အဲ့ပြင်တစ်ဖက်ကကျွန်တော်ခြုံထဲမှာရှိနေတကယ် Sanji ကို Flicker နဲ့ထောက်ထားပေးလိုက်တာလုံးဝကိုတို့မိုက်ွားတယ်လို့ပဲကျွန်တော်ပြောရမှာဗျာအဲ့တော့ဒါ Mythic ကသူတို့ပြီးခဲ့တဲ့ Game 1တော့အဲ့လို Game Changing Moment နဲ့ပဲသူတို့ပြန်ပြီးတော့ခက်ပတ်လာခဲ့တဲ့ data မျိုးဒီ Game 2မှာလည်းဒီ Cloud နဲ့ Lich Juno Damage ထွက်လာတဲ့အချိန်မျိုးတွေမှာသူ့ရဲ့ Potential ကိုကောင်းကောင်းအသုံးချပြီးတော့ဟိုပြန်လာဖို့ကြိုးစားနေရပြီတော့ရှိတော့ရှိနေပြီနောက်က gap ကလည်းလုံးဝတော့ balance ဖြစ်လာပြီဆိုတော့ခက်တဲ့တစ်ခုမှ Adam Buff လေးပါလေကျွန်တော်တို့စပြီးတော့ပေးနေရစပြီးတော့ပေးနေရပြီလုံးဝပေးရလေးနည်းလေးရှိလာရင်နောက်မှမှ Mega Nor First ပါထပ်ပြီး power မယ်နေတာမျိုးတွေဖြစ်လာပြီဆိုတော့ tower လေးတွေလည်းတော့မရမကမသိစီဘက်ကပြန်ပြီးတော့ try လာပြီးတော့မြင်ရတယ်ခုနပြောလိုပဲ Juno ရဲ့ potential လုံးဝကိုဒီချိန်ကလုံးဝပြစ်လို့ကောင်းနေတဲ့အချိန်တစ်ခုရောက်ရှိခဲ့တယ်လို့ win ချက်တွေပါထပ်ပြီးတော့ပြီးသွားရဆိုတဲ့နေသားမျိုးကသူ့အတွက် performance လုံးဝအပြည့်အဝပြလို့ရတဲ့အချိန်တွေတစ်ခုပဲဒါပေမဲ့ live ပြီးတော့တို့ထောက်မယ်တစ်ဖက်ကတော့ Sanji နဲ့ Bhai Wan သွားပြီးကံပါပြီဆိုရင်တော့3ပို့ပြီးတော့ထားရမယ်လို့တော့မြင်တယ်နယ်လေ3ထားမှတော့ရမယ်တစ်ခါကလည်း CCD Massman တွေကိုကောင်းကောင်းကြီးဒါ cancel လုပ်နိုင်တဲ့ hero ဖြစ်နေရပါတော့ခုမှလည်းဒီမျိုး ban chance ရောဒါရိုးရိုးပြန်လှည့်လာတဲ့မျိုးရောရှိမယ်ဆိုတော့နောက်ပိုင်းဒါခုန death side ပြစ်ခဲ့လို့ပဲ rapidity ကသွေးတော်နေသွားလို့ပြောရမှာမဟုတ်လို့ဒီတိုင်းအဲ့လိုမျိုး full HP မှာ 1v1 ban chance တွေပါနဲ့တွေးကြမယ်ဆိုရင်တော့နယ်လေကျွန်တော်တို့ဒါဆင်းတော့စဉ်းစားကြရပဲပေါ့နော်တစ်ခါမှလည်း Sam G ရဲ့ position ကတော်တော်လေးတည်တက်တယ်ဆိုပေမဲ့ပြီးခဲ့တဲ့အနေထားမှာဒါ ZD ဖွင့်နေတယ်တော့ကျွန်တော်တို့ battle ကြခဲ့အနေထားမျိုးသွားပြီးတော့တွေးရမယ်ဗျသူလည်းဝင်ရော nature လေးတော့စပြီးတော့ပြီးရဆိုပေမဲ့ဒီချိန်မှာတော့နောက်ကဒီနာနာနဲ့စီစီတက်ပါသေးတယ်ဆိုတော့ magic defense ကမဖြစ်ဖြစ်နေလို့မထင်တဲ့ဒီပွဲလေနာနာတကောင်မေးလိုက်ရူသူကတော်တော်လေးအီးဆိုင်သွားမှာပဲကွနကလည်းအဲ့လိုမနီယဖြူထောင်းပြီးမိဝါရဲ့ stand မှာနာနာပြေးပြီးတော့ဒီမိုလီနာပြန်ချလိုက်တာတခုနဲ့တော်တော်ဒုက္ခရောက်သွားရပါတော့အဲ့လိုပုံစံမျိုးတွေးရတဲ့အတွက်ဒီပေါ်လာမဲ့ second lock ဘတ်တယ်မှာတို့ဘယ်လိုမျိုးတို့ပုံစံကောင်းနေနေစီ position ကိုစမ်းကြည့်ယူပြသွားမလဲဒါလေးကလုံးဝစိတ်ဝင်စရာကောင်းနေခဲ့ပြီးအပေါ်မှာတို့ lane ပါတက်ပြီးတော့တို့ចောင်းနေနေဒီ low အမြန်ဆုံးတို့ mythic seer တို့ falcon blast နှစ်သင်းလုံးလာ join နေဒီကကွနတီးရမှာတကူက first law မာလို့လော့ရပြီးတော့ hierarchy အများကြီးပေးလိုက်လို့တော့လည်းမဖြစ်ဖြစ်ဘူးကွာအဓိကကျွန်တော်တို့ဒါနည်းနည်းသူရဲ့ decision making ပိုင်းကတော့ပို့ပြီးတော့အရေးပါလာတဲ့ point တွေပိုင်း6တော့ရောက်လာပြီပေါ့နော်အမှဒီသွားပြီးတော့အရင် focus ထားလိုက်မယ် spell casting လုပ်လိုက်မယ်ဆိုလို့ရှိရင်လည်း hierarchy ကခုနပြောသလိုပဲကျွန်တော်အရင်ပြန်ကြရမျိုးဖြစ်နိုင်တယ်နံပါတ်သွားပြီးတော့ repetition မှာ damage taken only initial dodge လို့ထားခဲ့တဲ့ character တကူမှာနောက်ကနေ phase 7 shade damage တွေအရင်ပေးထားခဲ့တော့ပေါ့နော် Juno နေနဲ့ပြန် forward လို့ရကအဓိက cloud ဒီနည်းနည်းလေးဒါ Sanji ကတော့မှ light steel သူ့ထပ်ပို့ပြီးတော့နည်းနည်းပို့လုံနိုင်တဲ့အနေအထားမျိုးသွားတွေးရမယ်ပေါ့နော်ဆိုတော့ cloud အနေနဲ့တစ်ဖက်ကဖန်တီးပေးတဲ့ manual fury ဒါ city ဖန်ထားခဲ့တဲ့အရာမျိုးရှိမှပဲသူသွားပြပိုကောင်းမလားဘန်နိုဘန်ဂျက်စ်အင်ဖန်နိုအများကြီးပဲအာဒီမင်းနဲ့ဘက်တစ်ပယ်တခုတော့ရလိုက်တယ်ဆိုပေမဲ့နောက်မှလည်းမေးသစီလောက်ပြန်ပြီးတော့ထုတ်ရအောင်မယ်အဲ့ဒါကတော့လုံးဝတန်နေလို့ပြောလို့ရမှာဗန်နိုရဲ့စပေးတွေအကုန်ရလိုက်တာတကယ်တန်နေရဲ့နောက်မှမိုင်းနီယာဖြူတီပြေးပြီးတော့ထောင်းနေတကယ်အောင်တို့ပြေးပြီးတိမ်းမိကြတဲ့ကြားထဲမှာ KA တကောင်ညှောက်ွားခဲ့ပြီးနောက်ကပြန်ပြီး cloud pitch တွေကြားမှာ dust summoning ခွဲချက်နဲ့အတူပဲ KA ကြားွားပြီးပြ position ဘလူးမောင်ဝင်လာလို့မလွယ်တဲ့အနေအထားမျိုးဆိုပေမဲ့လည်း Falcon Black နေနဲ့ပြန်ပြီးဝင်လာဖို့တော့စောင်းကြည့်နေတယ်ပဲ routine ဒီဗန်နိုနဲ့သွားပြီးတော့တွေ့ပြီးနောက်ကိုပြန်အပြေးမလွယ်ဘူးစံကြီးဝေကံဖို့လည်းတိတ်မလွယ်တဲ့အခြေအနေတစ်ခုပါပဲဗျာစံကြီးရရင်ကမလွယ်တဲ့ခိုင်တဲ့တစ်ခုပါ ZD ရတဲ့ immortality နဲ့ဆိုရှင် damage တွေကအကောင်းလို့လို့ရဂျူနို blender ကျူရ damage တွေအရင်များနဲ့ပီရင်စမဲ့ခွဲတာတယောက်မှသွားပြီးတော့ထိမနေခဲ့လို့ဆိုရခိုင်တဲ့တစ်ခုပါ repeat တော့ damage တွေတောက်လျှောက်ပါလိုက်တဲ့ fear ရထွက်လို့မရဘူး do not immune fall မရှိနေခဲ့လို့ဆိုရခိုင်တဲ့တစ်ခုပါ fear repeat ဒီ knowledge ဂျူနိုလောကလော့ထမပြီးတော့ရရှိသွားခဲ့လို့ဆိုရခိုင်တဲ့တစ်ခုပါ ZD ပြန်ပေးထားလို့ damage ပြန်အတော့မှ ban တက်ကြတယ်ဗျာနောက်တစ်ခါထပ်ပြီးတော့အဆုံးတက်ခဲ့ရင်မရှိ damage တွေအောက်မှာတော့ can ပြန်တော့ပြီးတော့ပြရခဲ့တဲ့ခါမှာ justice ဘူးညာတွေအောက်မှာပဲ psa ဘက်မှာထပ်ပြီးတော့အဆုံးတက်တဲ့ hero kena to the low ပါ may the sea ဆက်လက်ပြီးတော့ပိုင်ဆိုင်သွားခဲ့ပါဘူးလုံးဝတော့မိုက်သွားပြီဗျ flicker နဲ့မှလိုက်ပြီးမင်းနေခဲ့တဲ့နောက်မှာ kh တကောင်နေပဲရှိတဲ့အတိုင်းနာတကူဘလုံးမရှင်နေလို့မလွယ်ဘူးလို့တို့ပြောရမှာပဲဗျ kh အကောင်းဆုံးထိန်းဖို့တော့နေလို့စောင့်တော့ကြည့်တယ် creep rate ကလုံးဝအများကြီးပဲအဲဂျားထဲမှာနောက်ကနေပြန်ပြီးတော့ဝင်လာမယ်နေတာမျိုးရှိဆို kh 2 man ထိန်းပြီးတိုင်းမယ်သူပါကြောက်ဝိုင်း team white out တကူနဲ့အတူပဲ gain number 2မှာပါ may the sea တိမ်ပိုက်သွားခဲ့ပြီဖြစ်ပါတယ်အဲ့တော့ဒါကျွန်တော်တို့ game 1 တော့အတိုင်းပဲဒါ game 2မှာလည်းတိတ်မကွာတဲ့ပုံစံတစ်ခုနဲ့ပဲကျွန်တော်တို့သွားတော့တွေးလိုက်ရတယ်ဗောနော်ဒီချင်းတွေကတော့
ဒါဒီ drafting เนี่ยลาอย่างเราเราด่าลูกไปပြောอ่ะไม่ทีนี้อะดิ single game plan นี่เนี่ยแหละนัดทีสလုံးอ่ะเรา game 1 game 2 2ปวยสလုံးมา2เนี่ยยาริไปปะเกราမျိုးတော့ရှိတယ်ဗောเนาะเมทิซีอ่ะလည်းသူတို့ utility buy เนี่ยဒီ utility buy เนี่ย AOE buy ကိုပို့ပြီးတော့ဦးစားပေးရဲ drafting เนี่ยထွက်လာတယ်တစ်ဖက်မှာလည်းကျွန်တော်တို့ဒါ Falcon Blast ကိုတွားပြီးတော့ကြည့်မယ်ဆိုလို့ရှင်တော့ damage ကိုပို့